ောက်ရှာမရောက်တဲ့တရာအဆုံးရှိတဲ့ကြိုးစားမှုများနဲ့ချိုးတွေလာတော့ပကောက်တာနဲ့ပေးတတ်တယ်လေအနေအမြင်နဲ့ရိုက်ခတ်တဲ့ခရီးလောကရဲ့လက်ကွာများနဲ့ဆန်နိုင်ရင်ဆန်Lonely